မြန်မာစီဖာရာစပေါ်နော်ဝမှာတင်ဆက်တဲ့ညနေခင်းရေချောင်းသတင်းစီစဉ်မှာကြိုဆိုလိုက်ပါတယ်ဒီနေ့အဓိကသတင်းများမှာပင်လယ်နက်တွင်တူရကီပိုင်ရူတင်မောအုပ်စုဖွဲ့ဒရုန်းတိုက်ခတ်ခံပြီးတင်မောသား3ဦးစိုးရင်ပွဲတန်ရရှိခဲ့သည့်သတင်းဟော်မုတ်စီလေကြားတွင်ကုန်တင်တင်မောတစ်စီးတိုက်ခိုက်ခံရပြီးတပ်အင်ဂျင်နီယာတဦးပျောက်ဆုံးနေသည့်သတင်းအာဂျင်တီးနားတွင်မရိန်းပိုင်လော့များ၏ဆန္ဒပြမှုပြေလည်လာပြီးတင်မောသွားလာမှုများပြန်လည်စတင်နေသည့်သတင်းတို့တင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးသတင်းအနေနဲ့ရုရှားနိုင်ငံနိုဗိုရိုစီရက်စိတ်ကမ်းမှာတူရကီနိုင်ငံဆန်ဆန်းစိတ်ကမ်းသို့ထွက်ခွာလာသည့်တူရကီပိုင်ရိုကုန်တင်တင်မောနာဒီဇာဒါသည်နိုဗိုရိုစီရက်အနီးပင်လယ်ပြင်တွင်အုပ်စုဖွဲ့ဒရုန်းတိုက်ခိုက်မှုကိုကြုံတွေ့ခဲ့ရပါတယ်တိုက်ခိုက်မှုကြောင့်တင်မောဦးပိုင်းနှင့်တင်မောသားနေထိုင်ရာအခန်းများထိခိုက်ပျက်စီးခဲ့ပြီးမီးလောင်မှုဖြစ်ပွားခဲ့ပါတယ်တင်မောသား3ဦးမှာစိုးရင်ပွဲဒဏ်ရာများရရှိခဲ့ကြောင်းသိရှိရပါတယ်ရုရှားနှင့်တူရကီရေကြောင်းကယ်ဆယ်ရေးအဖွဲ့များတင်မောသားအလုံးကိုကယ်ဆယ်နိုင်ခဲ့တော်လဲနောက်ထပ်ဒရုန်းတိုက်ခိုက်မှုအန္တရာယ်များကြောင့်မီးငြိမ်းသက်ရေးလုပ်ငန်းများမှာခက်ခဲနေသေးဖြစ်ပါတယ်ယခုဖြစ်ရသည့်ပင်လယ်နက်ဒေသတွင်စီးပွားရေးတင်မောများပင်စစ်ရေးအန္တရာယ်မှလူကင်းခြင်းမရှိတော့ကြောင်းထပ်မံပြသလိုက်သည့်ဖြစ်ရတစ်ခုဖြစ်ပါတယ်ဒုတိယသတင်းတစ်ပုဒ်အနေနဲ့အိုမန်နိုင်ငံမူဆန်ဒန်ကျွန်းဆွယ်နီးဟော်မုတ်တီလက်ကြား၌တွာလာနေသည့်ကုန်တင်တင်မောတစ်စီးသည်အမည်မသိလက်နက်ဖြင့်တိုက်ခိုက်ခံခဲ့ရပါတယ်။ရေကြောင်းလုံခြုံရေးအဖွဲ့ဘန်ကတ်တက်၏အချက်လက်များအရတိုက်ခိုက်ခံရသည့်တင်မောမှာမီနိုအန်ပိုင်ယိုနီးယားဖြစ်ပြီးပေါက်ကွဲမှုကြောင့်အင်ဂျင်ကထိခိုက်ပျက်စီးကတင်မောတစ်စီးလုံးလျှက်စစ်တပ်အားပြတ်တောက်ခဲ့ရပါတယ်။နေထိုင်ရာအခန်းများတွင်လည်းမီးလောင်ကျွမ်းမှုဖြစ်ပွားခဲ့ပြီးတပ်အင်ဂျင်နီယာတဦးမှာယနေ့အချိန်ထိပျောက်ဆုံးနေသေးဖြစ်ကြောင်းသိရှိရပါတယ်။ဟော်မုတ်ရေလက်ကြားသည်ကမ္ဘာရေနံနှင့်NNG တဲယူပို့ဆောင်ရေးပါဆုံးရေချောင်းလမ်းကြောင်းများထဲမှတစ်ခုဖြစ်သဖြင့်ယခုဖြစ်ရသည့်နိုင်ငံတကာရေချောင်းလုပ်ငန်းများအတွက်စိုးရိမ်မှုကိုပုံမမြင့်တက်စေခဲ့ပါတယ်။နောက်ဆုံးသတင်းအနေနဲ့အာဂျင်တီးနားမှာမရိန်းပိုင်လော့တွေဆန္ဒပြမှုပြန်လည်ပြေလည်သွားပြီဆိုတဲ့အကြောင်းပဲဖြစ်ပါတယ်။အာဂျင်တီးနားအစိုးရသည်မရိန်းပိုင်လော့ပြုပြင်ပြောင်းလဲရေးအမိန့်ဒီဂရီ690 2026ကိုယာယီဆိုင်းငံ့လိုက်ပြီးနောက်မရိန်းပိုင်လော့များသည်လုပ်ငန်းတာဝန်များကိုပြန်လည်ထမ်းဆောင်နေပြီဖြစ်ပါတယ်။ပိုင်လော့များ၏ဆန္ဒပြမှုကြောင့်ရခိုင်ရက်များအတွင်းတင်မောအစီးရေ150ကျော်ဆောင်ဆိုင်ခဲ့ရပြီးကုန်တင်တန်ချိန်3တန်းနီးပါးနှောင့်နှေးခဲ့ရပါတယ်။ယခုသဘောတူညီချက်ကြောင့်တင်မောများပြန်လည်လှုပ်ရှားနေပြီဖြစ်တော့လဲစိတ်ကမ်းလုပ်ငန်းများပုံမှန်အခြေအနေသို့ပြန်လည်ရောက်ရှိရန်အချိန်အနည်းငယ်ဆက်လက်လိုအပ်မည်ဟုခံမှန်းရပါတယ်။ယနေ့တင်ဆက်ခဲ့သည့်သတင်းသုံးပုဒ်တွင်မတူညီသောဒေတာများမှဖြစ်ရများကိုတွေ့မြင်ရတော့လဲသတင်းစကားတစ်ခုတည်းကိုပင်ပြောနေပါသည်ပထမအချက်မှာစစ်ပရိပခဒေတာများအနည်းတွင်စီးပွားရေးတင်မောများအပေါ်လုံခြုံရေးအန္တရာယ်များဆက်လက်မြင့်တက်နေခြင်းဖြစ်ပါတယ်ဒုတိယအချက်မှာစိတ်ကမ်းရေလမ်းကြောင်းနှင့်မရိတ်ပိုင်လော့ကဲ့သို့သောရေချောင်းဝန်ဆောင်မှုများတွင်အနှောက်အယှက်တစ်ခုဖြစ်ပေါ်ပါကကမ္ဘာကုန်သွယ်ရေးဂင်းဆက်တစ်ခုလုံးတက်ရောက်မှုရှိစေနိုင်ခြင်းဖြစ်ပါတယ်တင်မောသားများအနေဖြင့်Waris area များသို့ဝင်ရောက်သွားလာရသည့်အခါတင်မော၏ security plan company security officer နှင့် master ၏ညွှန်ကြားချက်များကိုတိကျစွာလိုက်နာရန်အရေးပေါ်အခြေအနေများအတွက်အမြဲအသင့်ရှိနေရန်အထူးအရေးကြီးကြောင်းမြန်မာစီဖာစပေါ်နော်ဝမှာတိုက်တွန်းလိုပါတယ်ယခုတင်ဆက်ခဲ့သည့်များမှာဩဂုတ်9ရက်အတွက်အရေးကြီးဆုံးနိုင်ငံတကာရေချောင်းသတင်းများဖြစ်ပါတယ်မြန်မာစီဖာရာစပေါ်နော်ဝမှာကမ္ဘာရေချောင်းကဏ္ဍအတွင်းဖြစ်ပေါ်နေသောသတင်းများလုံခြုံရေးသတိပေးချက်များနှင့်တင်မောသားများတည်ထားသင့်သည့်အချက်အလက်များကိုအချိန်နှင့်တပြေးညီဆက်လက်တင်ဆက်ပေးသွားပါမယ်ကြည့်ရှုအားပေးကြသည့်ပရိသတ်အားလုံးကိုကျေးဇူးတင်ရှိပါတယ်အားလုံးပဲဘေးရန်တွေကင်းရှင်းသောရေချောင်းခီးစဉ်များကိုပိုင်ဆိုင်နိုင်ကြပါစေကျွန်တော်ကတော့သတင်းကြေညာသူပေါလုပဲဖြစ်ပါတယ်